အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီဗီဒီယိုလေးမှာတော့ဒီ Zoom မှာနေပြီးတော့အသစ်ထည့်ထားတဲ့ function လေးတစ်ခုဖြစ်တဲ့virtual slide show နဲ့ပတ်သက်တဲ့ဟာလေးပေါ့ကျွန်တော်တို့ဥပမာ PowerPoint ပြတဲ့အချိန်ပေါ့နော် PowerPoint တို့ဒီ Apple တို့ဘာတို့မှာဆိုတော့ Keynote ပေါ့ slide show တွေပြတဲ့အချိန်မှာကိုယ့်ရဲ့ရုပ်ကဥမာ zoom မှာဆိုအပေါ်ပါတဲ့လေးမှာမြုပ်နေတာမျိုးဖြစ်မဖြစ်စေဘဲနဲ့ကိုယ့်ရဲ့ slide ပေါ်မှာကိုယ့်ရဲ့ရုပ်ကိုမြင်ပေါ်ထားပြီးတော့ဟောပြောခြင်းနဲ့ပြောပြခြင်းနဲ့ဆိုလို့ရှိရင်လုပ်လို့ရတဲ့ function လေးအသစ်တစ်ခုဖြစ်ပါတယ်။အဲ့ function ကဟို version သူက August 2020တုန်းကမှအသစ်တိုးတာဖြစ်တဲ့အတွက်ကြောင့် update ဖြစ်ဖို့လိုတာပေါ့နော်။ update ဖြစ်ဖို့လိုတယ်ဆိုတော့ဒီ zoom ကိုဒီ zoom ရဲ့ check for update မှာတော့နည်းနည်းကိုယ့်ရဲ့ version update ဖြစ်မဖြစ်တော့နောက်ဆုံးထွက်ပြီးသား version ဖြစ်မဖြစ်တော့တစ်ချက်တော့စစ်ဖို့เนาะ okay အဲ့လိုစစ်ပြီးတော့ update ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တွားကြည့်ကြည့်အောင်ဗာလေးလဲဆိုတော့လွန်လောဆယ်နောက်ခံလေးနည်းနည်းဝါလိုက် okayဒါတော့ကိုယ်ဝါးကျင်နေရမွားကျင်နေရနော်ဒီဥစ္စာကတော့နမူနာနေနဲ့ပြရတာဆိုโอเคခုကျွန်တော်တို့ PowerPoint ကိုအထူးသဖြင့်ဆို share list share တာရှိကြတယ် PowerPoint share မယ်ဆိုလို့ရှိရင်ဒီ share မှာပေါ့နော်ဒီ share လေးမှာဒီ share screen မှာဆိုလို့ရှိရင်ကျွန်တော်အစိမ့်လေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနားမှာခါတိုင်းဆိုဒီလိုမျိုး basic မှာ share တဲ့ဟာတွေရှိလိမ့်မယ်ကျွန်တော်ခုပြောမယ့်ဟာလေးကဒီ advanced မှာပါadvance မှာပါတယ် share ဖြစ်တယ်အဲ့ share ထဲမှာမှ तू อ่ะဒီမှာ beta version ပဲဖြစ်သေးတယ် slide as virtual background slide as virtual background virtual background ကို slide မှာထည့်ပြမှာပေါ့เนาะဒါလေးကိုပြောဒါလေးကိုပြောပြမှာဖြစ်တယ်အဲ့ तू อ่ะ beta version ပဲရှိသေးတယ် beta version ဆိုတာကတော့ function အစ်စ်တစ်ခုတစ်ခုကို company တွေကမိတ်ဆက်လိုက်တာပေါ့မိတ်ဆက်ပြီးတော့ဟိုသုံးဆွဲသူတွေရဲ့ feedback ကိုပြန်ယူပြီးတော့မှသူတို့ဒီဥစ္စာကိုကောင်းတယ်မကောင်းဘာတွေပြင်သင့်တယ်ဆိုတော့လုပ်တဲ့အဆင့်ပေါ့အခုလောလောဆယ်တော့ဒီဥစ္စာ beta version အဆင့်ပဲရှိသေးတယ်ဆိုတော့ဒါလေးကြည့်ကြည့်အောင်ဆိုတော့အဲ့ဒါလေးကိုစ share ပြီဆိုရင် तू ကလာမေးပြီပေါ့နော်လာမေးပြီမင်းရဲ့ PowerPoint ပဲနားမှာဒီမှာတခြားဟာတွေဆို main နေလိမ့်မယ်ကျွန်တော်တို့တပ်ပုံတို့ပါညာ application တွေဆို main နေဆိုတော့ဒီမှာ PowerPoint ဟာပဲရွေးလို့ PowerPoint ဟာတွေကိုပဲตัวลิงก์เนี่ยทุกๆชาๆตีอ่ะเลยนะสรุปบาตรวจเลยสรุปดีฟังก์ชันอ่ะ PowerPoint โดมุแอปมาตรงเนี่ย Keynote slide show ฤเปียได้ Keynote ตัวไปตรงนั้นဖြစ်တဲ့အတွက်ကြောင့်ဆိုတော့အဲ့ဒါလေးကို open လုပ်လိုက်လို့ရှိရင်ပထမဆုံးအနေနဲ့ तू อ่ะဒီကိုယ့်ရဲ့ file ကို तू အရင်ဆုံးသူ့ရဲ့ Zoom ပေါ်မှာ upload လုပ်မှာပေါ့เนาะ okay तू လုပ်ပြီးသွားပြီဆိုလို့ဒီမှာတွေ့လားကိုယ့်ရဲ့slide ကိုကိုယ့်ရဲ့ slide ကိုตัวลาปะบิဒီမှာ slide ကိုရှင်းနောက်သွားတယ်ရှင်းနောက်သွားတယ် function นี้ဒီမှာအကုန်ပါလိမ့်မယ်เนาะโอเคဆိုတော့ဘယ်မှာလဲရုပ်ဘယ်မှာလဲရုပ်ပျောက်နေပါလားဗောเนาะပျောက်မှာဗောကျွန်တော်ဗီဒီယိုပိတ်ထားတာโอเคတော့ဗီဒီယိုဖွင့်လိုက်ပြီဒီမှာကျွန်တော်ပုံလေးပေါ်လာတယ်သူ့ရဲ့ area လေးရာလဲဒီပုံမှာပြနေတယ်အဲ့ဒီဟာကိုကိုစိတ်ကြိုက်အကြီးအသေးဆွဲချဲလို့ရတယ်ပြန်ချဲခြင်းပြန်ချဲရပြန်ကြုံခြင်းကြုံလို့ရတယ်ရွှေ့ခြင်းတဲ့နေရာကိုရွှေ့လို့ရတယ်နော်ဘယ်လိုမျိုးဗီဒီယိုဒီလိုဗီဒီယိုအသေးလေးနဲ့ဗီဒီယိုအသေးလေးနဲ့ပြနေတာမဟုတ်တော့ဘဲနဲ့ဗီဒီယိုအသေးလေးနဲ့ပြနေတာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီပုံမှာဒီလိုခါတိုင်းဆိုပုံမှန်ဆိုဒီလိုမျိုးမလားဒီအပေါ်လေးမှာတခြားလူတွေနဲ့ရောပြီးတော့ပေါ်တာမျိုးမဟုတ်ပဲねကိုယ့်ပုံကိုဒီကိုယ့်ရဲ့ slide ပုံမှာပဲပေါ်စေခြင်းနဲ့ဆိုလို့ရှင်တော့သူတို့ function အသစ်သုံးလို့ရအောင်ထည့်ပေးထားတဲ့သဘောဖြစ်ပါတယ်လို့ဒီဥစ္စာကိုစမ်းကြည့်လို့ရပါတယ်เนาะ okay ဆိုတော့ဒီအနောက်ကမြင်ရမယ့်မြင်ကွေးရတယ်ဒီအပေါ်ကဒီအပေါ်မှာမြင်ရမယ့်မြင်ကွေးရတယ်ကိုထားတဲ့နေရာပေါ်ကအနေထားပုံမှာမူတည်ပြီးတော့ပဲမြင်ရမှာဖြစ်တယ်နော်ကိုကနောက် slide အကြောင်းပြောပြီးဆိုလို့ရှင်ဒီနေရာနဲ့အစ်စ်မပြေဘူးဆိုရင်ကိုကနည်းနည်းလေးဒီဘက်ရွှေ့လိုက်ပေါ့ဆိုတော့အဲ့ဒါအတွက်ဘာကောင်းသွားလဲဆိုလို့ရှင် recording လုပ်လို့ရှင်ခ
ကားတိုင်းဆိုလို့ရှိရင် recording လုပ်ရင်ကျွန်တော်တို့ရဲ့ဒီ screen share ရတဲ့ screen ကိုပဲ record လုပ်တယ်ပေါ့နော်အဲ့ဒါဆိုကိုယ့်ပုံမပါဘူးဖြစ်နေမယ်ဆိုတော့ဒီပုံမှာကိုယ့်ပုံကိုပေါင်းလို့လို့ရတဲ့သဘောဖြစ်သွားတာပေါ့နော်ကိုယ့်ရဲ့ recording ထဲမှာကိုယ့်ပုံပေါင်းလို့လို့ရတယ်အာကိုယ့်ရဲ့ video ကိုလည်း setting ကိုလည်းနည်းနည်းချိန်လို့ရပါတော့ lighting လေးတွေကိုနည်းနည်းအလေးအမောင်လေးတွေကို adjust လုပ်ချင်သေးတယ်ဆိုရင် manual နဲ့ adjust လုပ်လို့ရတယ်နည်းနည်းလေးလင်းတော့လုပ်လို့ရတယ်အဲ့ဒါမျိုးကြီးလည်းလုံးလို့ရတယ်။ Okay လောလောဆယ်တော့ကျွန်တော်အဓိကပြောချင်တာဒီ slide ပေါ့နော်။ဒီ slide as virtual background ပဲပြောချင်တာဆိုတော့နောက်တစ်မျက်နှာပြောင်းတယ်။ Okay ဒီနားလေးရွှေ့လိုက်တယ်။နည်းနည်းလူပုံကြီးကြီးလေးနဲ့ဆက်ပြောတယ်။ဆိုတော့ကိုယ့်ရဲ့ recording ထဲမှာလည်းကိုယ့်ပုံပါပါပြီးတော့ဟောပြောမှုလည်းပို့ပြီးတော့စိတ်ဝင်စားချက်ကောင်းမယ်လို့ထင်တယ်ပေါ့နော်။ Okay ဒီ fashion လေးတုံးကြည့်လို့ရပါတယ်။ပြီးတော့ဒီကျွန်တော်ရဲ့ channel မှာ subscribe လုပ်ထားမယ်ဆိုရင်တော့နောက်ပိုင်းဒီ technical နဲ့ပတ်သက်တဲ့ဟာလေးတွေကိုတဖြည်းဖြည်းချင်းမိတ်ဆက်သွားဖို့လည်းစိတ်ကူးရှိပါတယ်ကျေးဇူးတင်ပါအကြံပေးခဲ့လို့လည်းရပါတယ်ဗါရီသိချင်လို့ဆိုတော့